မင်္ဂလာပါခင်ဗျာ BBC ရဲ့နိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်မောင်စီရပါထိုင်းပြည်အမတော်ကလာမဲ့ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်မယ်လို့ဆိုလိုက်ပါတယ်မြန်မာနိုင်ငံမှာအရပါပြုချင်းခံခဲ့ရတဲ့ရှစ်တန်းကျောင်းသူတို့ကဘဝကိုအရှုံးမပေးဘဲသူ့အနာဂတ်အတွက်ပြန်လည်တည်ဆောက်နေတဲ့အကြောင်း BBC နဲ့သီးသန့်မေးမြန်းခန်းကိုလည်းတင်ဆက်ပေးမှာဖြစ်ပါတယ်စကားပြောတဲ့ဆက်ရုပ်ပါလေးတွေအကြောင်းအပါဝင်ဒီတစ်ပတ်တွင်ဖန်တီးတီထွင်မှုတွေအကြောင်းကိုလည်းဒီပတ်တွင်ဤပညာစီစဉ်ပါရှုစားဖို့ရှိပါတယ်ခင်ဗျာထိုင်းနိုင်ငံမှာရှေ့လာတဲ့ကျင်းပမဲ့ရွေးကောက်ပွဲမှာထိုင်းဘုရင်အမတော်ကလည်းဝင်ကြီးချုပ်နေရာအတွက်ဝင်ရောက်ရှင်ပြိုင်အရွေးခံမယ်လို့ဆိုလိုက်ပါတယ်ထိုင်းနိုင်ငံရေးမှာပါဝင်ပတ်သက်လို့မရှိတဲ့တော်ဝင်မိသားစုဝင်တစ်ယောက်အခုလိုရွေးကောက်ပွဲမှာဝင်ရောက်ရွေးခံမယ်ဆိုတော့ဟာဒါပထမဆုံးအကြိမ်လည်းဖြစ်ပါတယ်မေသဘီဥပန္ဒရမဟီဒုံဟာအရင်ထိုင်းပြည်မြေမြဖုန်ဖုန်ရဲ့အကြီးဆုံးသမီးတော်လည်းဖြစ်ပါတယ်။ကော်သွေးရဆက်ပြောပြမှာပါ။ထိုင်းတော်ဝင်မင်းသမီးတယောက်ဝင်ကြီးချုပ်နေရာကိုဝင်ပြိုင်မယ်ဆိုတဲ့မထင်မှတ်ထားတဲ့သတင်းကအာနာကိုချုပ်ကင်ထားတဲ့စစ်ဆေးရအတွက်တော့ထိခိုက်မှုတစ်ခုဖြစ်လာနိုင်ပါတယ်။မင်းသမီးဥမူရမရီဒုံဟာဝင်ကြီးချုပ်ဟောင်းတက်ဆင်ရှင်နာဝက်ပါတီနဲ့မဟာမိတ်ဖွဲ့ထားတဲ့ပါတီတစ်ခုမှာဝင်ရွေးခံမှာဖြစ်ပါတယ်။ဒီရွေးကောက်ပွဲကိုမတ်လ24ရက်မှာကျင်းပမှာပါ။That this is the most appropriate name to be in the PM candidate list for Thai Raksa Chat Thai Raksa Chat Party အတွက်ဝင်ကြီးချုပ်နေရာဝင်ပြိုင်မဲ့စီးရင်ထဲမှာသူ့နာမည်ကအသင့်တော်ဆုံးဖြစ်လို့ကျွန်တော်တို့အားလုံးကသဘောတူခဲ့ကြတာပါ။သူကတိုင်းပြည်အတွက်မျှော်လင့်ချက်ဖြစ်လာမယ်လို့ယုံကြည်ပြီးအခုအချိန်ကာလနဲ့လည်းအကန့်ညီဆုံးပါ။အခုလိုရှင်ပြိုင်မဲ့သူ့ရဲ့ဆုံးဖြတ်ချက်ဟာနိုင်ငံရေးကိစ္စတွေကနေဝေးဝေးနေတတ်တဲ့ထိုင်းတော်ဝင်မိသားစုရဲ့ထုံးစံကိုတော့ချိုးပေါက်ရကြပါတယ်။ထိုင်းလူလူရဲ့လေးစားကြည်ညိုခံရတဲ့တော်ဝင်မိသားစုကဝေဖန်ခံရတာတွေလည်းနည်းပါတယ်။ပြီးတော့အခုဆိုရင်တော်ဝင်မိသားစုဝင်တယောက်နဲ့ဘယ်သူတွေကရှင်ပြန်ကျင်ကြမလဲဆိုတဲ့မေးခွန်းကလည်းရှိနေပါတယ် It's unprecedented in terms of the way in which you know တော်ဝင်မိသားစုဝင်တယောက်ဖြစ်တဲ့မင်းသမီးကနိုင်ငံရေးမှာတိုက်ရိုက်ပါဝင်ပတ်သက်လာတယ်ဆိုတာကမထင်မှတ်ထားတဲ့ကိစ္စတစ်ခုပါဒါကလုံးဝကိုမကြုံမူခဲ့တဲ့ကိစ္စဖြစ်လို့ဘယ်သူမှလည်းပြင်ဆင်မထားပါဘူးသူအမေရိကန်တယောက်နဲ့1982မှာလက်ထပ်ပြီးနောက်တော်ဝင်မင်းသမီးဘွဲ့ကိုစွန့်လွတ်ခဲ့ပါတယ်နောက်တော့အိမ်အောင်ကွဲပြီး2001မှာထိုင်းကိုပြန်ရောက်လာကတော်ဝင်မိသားစုကိစ္စတွေမှာပြန်ပါဝင်ခဲ့ပါတယ် The way she like portray herself အခုသူကလူပုံလဲမှာသူ့ပုံရိပ်ကိုဖော်ရွေတဲ့ခင်မင်းစရာကောင်းတဲ့လူတိုင်းနဲ့နီးစပ်နိုင်တဲ့လူတစ်ယောက်အဖြစ်ပုံဖော်လာတာဖြစ်ပါတယ်2014မှာစစ်တပ်ကအာဏာသိမ်းခဲ့တဲ့စစ်တပ်ခေါင်းဆောင်လက်ရှိဝန်ကြီးချုပ်ပရာရုချန်ဟိုချာလဲဒီရွေးကောက်ပွဲမှာဝင်ပြိုင်မှုရှိပါတယ်စစ်တပ်ကိုကြိုးကန်ခဲ့တဲ့ဗိုလ်ချုပ်ကြီးနဲ့တော်ဝင်မိသားစုဝင်တယောက်တို့ဝင်ကြီးချုပ်နေရာကိုအပြန်လူကြမဲ့ဒီရွေးကောက်ပွဲဟာစိတ်ဝင်စားစရာအပြည့်နဲ့ဖြစ်လို့နေပါတယ်ကျွန်တော်အောင်တမခုတော့တခြားနိုင်ငံကသတင်းတွေကိုဆက်ပြီးရှုစားရအောင်ပါကမ္ဘာ့ချမ်းသာဆုံးသတိကြီးသူဖြစ်တဲ့ Amazon Online ဈေးတည်ထောင်သူ Jeff Bezos ကထင်ရှားကျော်ကြားသူတွေအကြောင်းဖော်ပြတဲ့ National Enquirer သတင်းစာထုတ်ဝေသူကိုငွေညစ်တာတွေလုပ်တယ်ဆိုပြီးဆွဆွဲလိုက်ပါတယ်Mr. Bezos ကသူနဲ့တွဲခဲ့တယ်ဆိုတော့အမျိုးသမီးတို့ကြားမှာဆက်သွယ်ထားတဲ့ message တွေကို National Enquirer ကိုပေါက်ကြားသွားတဲ့ကိစ္စ live စုံစမ်းနေတာကိုမရက်တန်ဘူးဆိုရင်သူနဲ့အဲ့ဒီအမျိုးသမီးနဲ့ရင်းနှီးနှီးနေခဲ့ကြတဲ့ပုံတွေကိုဖော်ပြသွားဖို့ရှိတယ်လို့အဲ့ဒီသတင်းစာရဲ့မူရင်းကုမ္ပဏီကြီး AMI ကပြောလာခဲ့တယ်လို့ဆိုပါတယ် Venezuela သမ္မတ Nicolas Maduro က Venezuela ရဲ့အချုပ်အခြာအာဏာကိုလေးစားဖို့အတွက် American ပြည်သူတွေကိုအိတ်ဖွင့်ပေးစာတစ်စောင်ပေးသွားမယ်ဆိုပြီးပြောလိုက်ပါတယ်ကရဂတ်မြို့တော်မှာကျင်းပခဲ့တဲ့လူထုစည်းဝေးပွဲကြီးမှာမစ္စတာမဒူရိုကအဲ့ဒီစာမှာဗင်နီဇွဲလားပြည်သူတသန်းလောက်ကလည်းလက်မှတ်ထိုးပေးကြမယ်လို့မျှော်လင့်တဲ့အကြောင်းပြောပါတယ်။တစ်ချိန်တည်းမှာပဲ EU နဲ့ Latin America ကနိုင်ငံတချို့ကမစ္စတာမဒူရိုနဲ့ကိုကိုကိုကြားဖြတ်သမ္မတလို့ကြေညာထားတဲ့ဝန်ကွိုက်တိုတို့အကြားတွေ့ဆုံဆွေးနွေးကြစီလို့တဲ့အကြောင်းပြောလိုက်ကြပါတယ်။ပြင်သစ်ကနေကာဒစ်ကိုလာအင်္ဂလိပ်ရေလက်ကြားကိုအဖြတ်မှာပြက်ကျခဲ့တဲ့လေယာဉ်တွေက10ယူရရှိခဲ့တဲ့အလောင်းဟာပေါ်လို့မှာအီမီလီယန်နိုဆာလာဖြစ်တယ်လို့ UK ရဲတပ်ဖွဲ့ကပြောပါတယ်။သူနဲ့လေယာဉ်မှူးဒေးဗစ်အပေါ့စနိုပါလာတဲ့လေယာဉ်ဟာ January 27ရက်နေ့ကလေးကပျောက်ဆုံးနေခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့တနင်္ဂနွေနေ့ကလေယာဉ်ပြတ်ကိုတွေ့ခဲ့ရပြီးနောက်မှာဗိုလ်ထုနေကလေယာဉ်တွေကအလောင်းကိုဆေးယူနိုင်ခဲ့ပါတယ်။လန်ဒန်ကကင်ဆာယောဂဆိုင်ရာသုတေသီတွေကယောဂကျွတ်နေတဲ့ဝေဒနာတွေကိုကုသနိုင်မဲ့ဆေးတမျိုးကိုအောင်မြင်စွာစမ်းသပ်နိုင်ခဲ့ပြီလို့ပြောပါတယ်။ဒီဗီလိုတူကောက်ခေါ်တဲ့ဒီဆိုတိုဗက်ဗက်တိုဒင်ဟာအကျိတ်ဖြစ်နေတဲ့ဆဲလ်တွေအထက်ကိုဝင်ပြီးတော့ဖျက်ဆီးပစ်မှာဖြစ်ပါတယ်။
အဲ့ဒီဆေးကိုစမ်းသပ်ရမှာဆေးမတိုးတော့တော့ဖြစ်နေတဲ့ဝေဒနာသည်150နဲ့စမ်းသပ်ခဲ့တာဖြစ်ပြီးစိတ်အိမ်နဲ့တရင်ကောင်းကင်ဆာဝေဒနာသည်တွေက၄ပုံ၃ပုံကျော်ဟာအခြေအနေတွေတိုးတက်လာခဲ့တာကိုတွေ့ခဲ့ရပါတယ်။ဩစတြေးလျပါလီမန်ကိုစိုက်ဘာတိုက်ခိုက်မှုလုပ်ခဲ့တာနဲ့ပတ်သက်လို့လုံခြုံရေးတပ်ဖွဲ့တွေကစုံစမ်းနေကြပါတယ်။ညပိုင်းကအမတ်တွေနဲ့ပါလီမန်ဝန်ထမ်းတွေတုံးကြတဲ့ကွန်ပျူတာစနစ်ကိုတိုက်ခိုက်ခံခဲ့ရတာဖြစ်ပြီး data တွေအခိုးခံခဲ့ရသလားဆိုတော့ထောက်ထားမတွေ့သေးတဲ့အကြောင်းတာဝန်ရှိသူတွေကပြောပါတယ်။လုံခြုံရေးဆိုင်ရာကြွမ်းကျင်သူတွေကတော့ဒီတိုက်ခိုက်မှုကိုပြည်ပအစိုးရတစ်ခုခုကထောက်ပံ့ပေးခဲ့တာမျိုးရှိနိုင်တယ်ဆိုပြီးခန့်မှန်းနေကြပါတယ်။အခုနှစ်ပိုင်းတွေထဲမှာသက်ငယ်မဒိမ့်မှုသတင်းတွေအများအပြားတွေ့လာရသလိုအစိုးရရဲ့ထုတ်ပြန်ချက်စီရင်စရာတွေမှာလည်းအသက်16နှစ်အောက်မိန်းကလေးငယ်အတ္တမပြုကျင့်ခံရမှုကလည်းတိုးလာတာကိုတွေ့ရပါတယ်။လိင်ကျက်ပတ်ခံရမှုတွေရှော့ချနိုင်ဖို့အတွက်ပုံမှုဖွင့်ဟပြောဆိုတိုင်ကြားကြဖို့လှုံ့ဆော်တိုက်တွန်းမှုတွေရှိပေမဲ့အချက်အကျောက်နဲ့လူမှုအတိုင်းဝိုင်းရဲ့အထင်သေးဖယ်ခြင်းခံရမှာစိုးတဲ့အတွက်ထုတ်ပြောဖို့ခက်နေကြတယ်လည်းရှိပါတယ်ဒီလိုအခြေအနေမှာကိုယ်တိုင်အတ္တမပြုကျင့်ခံရသူမိန်းကလေးငယ်တူကတော့ဘဝကိုရှုံးမပေးဘဲသူ့ကိုယ်သူပြန်လဲတိဆောက်ယူရင်းလာမယ့်မတ်လတိုက်ကတော်ဝင်တန်းဆောင်ပွဲကိုဖြေဆို့ဖို့ကြိုးစားနေပါတယ်မိန်းကလေးနဲ့သူ့မိခင်ကို BBC ကကိုငင်းချမ်းကြီးကသီးသန့်တွေ့ဆုံပြီးမေးမြန်းတင်ဆက်ထားပါတယ်ကြရကရှင်တွေရဲ့ပြောစကားတွေကိုတော့အသံသရုပ်ဆောင်တွေကဖတ်ပေးထားကြတာပါခုပြမဲ့ဗီဒီယိုထဲမှာတချို့အတွက်တော့စိတ်နှောက်ရှက်ဖြစ်စရာအကြောင်းအရာတွေပါကောင်းပါနိုင်တယ်ဆိုတာကြိုတင်အသိပေးထားပါတယ်။အဲ့ဒီအချိန်မှာသူကသမီးကိုအာရမကျင်တယ်။အဲ့ဒါက၈တန်းနှစ်မှာ၈တန်းနှစ်မှာရင်၃ချိန်လောက်ဖြစ်တယ်သူကသမီးကိုဘယ်သူမှမရှိတဲ့အချိန်အာရမကျင်တယ်။အော်လို့လည်းမရဘူး။သမီးကသူက6တယ်6လှန်တယ်အဲ့ဒီအချိန်မှာအိမ်မှာလည်းဘယ်သူမှမရှိဘူးသမီးတငယ်ချင်းလည်းမရှိဘူးမရှိတော့သမီးနဲ့သူနဲ့နှစ်ယောက်တည်းပေါ့အဲ့ဒီအချိန်မှာသူကသမီးကိုအာရမကျင်တယ်အဲ့ဒါက၈တန်းနှစ်မှာ၈တန်းနှစ်မှာရင်3ချိန်လောက်ဖြစ်တယ်သမီးကအိမ်ကိုလည်းမပြန်ရတော့ဘသူကိုမှမပြောရဘူးဆိုတော့ဒီအကြောင်းတယောက်တည်းပဲသိတယ်လीသူ့ကိုလည်းကြောက်တော့ဘသူကိုမှလည်းမပြောရဲဘူးဖွင့်လည်းမပြောနိုင်ခဲ့ဘူးပေါ့အဲ့ဒီအိမ်ကအိမ်သားတွေကိုလည်းမပြောခဲ့ဘူးခုနှစ်တန်းနှစ်မှာသမီးကကြောင်းမထွက်ချင်တော့ငိုတာပေါ့ငိုတော့အိမ်ကိုဆရာကြီးကလာပြောတယ်အမေကိုလာပြောတာပေါ့သူမွေးစားမယ်မွေးစားဖို့မြို့ကိုခေါ်သွားမယ်ပေါ့အဲ့ဒါနဲ့လာခေါ်တာလာခေါ်တော့အမေကလည်းသမီးကိုဆယ်တန်းအောင်စီခြင်းတော့ထဲ့တာပေါ့သူကပညာမှာထူးကျွန်တယ်လေရှေ့လျှောက်လဲကျမသမီးလေးကတော့ဆယ်တန်းကိုနှစ်ချင်းပေါက်တွေအောင်းနိုင်တယ်ပေါ့ဒါကြောင့်ဆယ်တန်းကိုလည်းဆက်ထားတင်တယ်လို့တွေးမိတယ်ကျမသမီးလေးဆယ်တန်းအောင်ရင်တော့ဘလောက်ကောင်းမလဲပေါ့သမီးလေးကလည်းစူးစားတော့ရည်မှန်းချက်တွေအောင်မြင်လာပြီလို့စိတ်ထဲမှာတော့အောင်းမိတယ်ကျမသမီးလေးအများလိုပဲပညာတက်ကြီးဖြစ်ပါစေပေါ့ကျမလိုပဲစာမတက်မှာဆိုလို့အဲ့လိုခံယူချက်နဲ့သမီးလေးကိုထည့်လိုက်မိတယ်ကျမကတော့ကိုသမီးလေးကမှဒီလိုဖြစ်ရတယ်ပေါ့ဖေရှိရင်လည်းဒီလိုဖြစ်ချင်မှဖြစ်မယ်ဆိုပြီးတွေးမိတယ်။နောက်တော့လည်းကိုပြန်တွေးမိပါတယ်။ဩအတိတ်ကအကြောင်းတွေလို့အဲ့လိုပဲသတ်မှတ်ရတယ်။သမီးကဆယ်တန်းအောင်ခြင်းနဲ့အမေကိုမစင်ရဲစေခြင်းဘူး။စင်စင်ရဲရဲမနေစေခြင်းဘူး။ဆယ်တန်းအောင်ပြီးငါပညာတတ်တဲ့တနေ့အမေကိုပြန်လှုပ်ကျွေးနိုင်အောင်ကြိုးစားမယ်ဆိုတဲ့စိတ်နဲ့နေခဲ့တာ။ထိမ့်မိပြီးနေခဲ့တာ။သမီးလိုမျိုးဘယ်သူကမှမဖြစ်စေခြင်းဘူးကိုဒီလိုဖြစ်လို့လဲစိတ်ဓာတ်လည်းမလျော့ပါဘူးသမီးကိုဘယ်သူတွေဘာပြောပြောကယူမဆိုင်ခဲ့ဘူးငါဆယ်တန်းအောင်အောင်ကြိုးစားမယ်ဆိုတဲ့စိတ်ကိုပဲမွေးထားတယ်အခုသမီးကရဲဖြစ်ချင်တယ်ရဲမေဖြစ်ချင်တယ်
သမီးကြုံရတယ်လို့မျိုးတခြားသူတွေကိုလည်းမဖြစ်စေချင်ဘူး။အဲ့ဒီလိုမဖြစ်ရအောင်အကာအကွယ်ပေးချင်တဲ့စိတ်နဲ့ရဲလုပ်ဖို့စိတ်ဝင်စားတာပါ။ဘာပဲဖြစ်ဖြစ်ရဲအလုပ်ပဲလုပ်ချင်တယ်။ရဲအလုပ်လုပ်ပြီးအမေကိုလှုပ်ကြွေးမယ်။ခုတော့တပတ်တွင်းနေပညာသတင်းတွေကိုရှုစားကြအောင်ပါစကားပြောတတ်တဲ့ဆက်ယုံမာလေးတွေအကြောင်းအပါအဝင်ဒီတပတ်တွင်းမှာဖန်တီးတီထွင်မှုတွေအကြောင်းကိုတော့ကိုရင်မောင်ကပြောပြထားပါတယ်ဒီဘက်ကလစ်စီဒီကိုတော့ချစ်စရာဆက်ယုံတက်ကလေးတစ်ခုနဲ့စပါမယ်ဆော်ဒီနိုင်ငံသူလူသားလူဆက်ယုံဆိုဖီယာဟာကလေးငယ်ဆက်ယုံလေးရလာပါပြီဆက်တလက်မှမြင်တဲ့ဆိုဖီယာလေးကလမ်းလျှောက်တတ်တယ်စကားပြောတယ်ချင်းဆိုတယ်ကစားနည်းတွေလည်းတတ်ပါတယ်သူမကြီးလိုဟာတာတွေလည်းပြောတတ်ပါတယ်ဟန်ဆန်ရိုဘော့တစ်ကအထွန်းနဲ့ဒီဆက်ရုပ်လေးကရိုဘော့ပညာနဲ့ကုတ်တေပညာတွေကိုသင်လို့တဲ့ main key တွေအတွက်ယူရပြီးတော့ထုတ်လုပ်ထားတာပါအားသားပစ္စည်းတွေထုတ်တဲ့ပူမာကုမ္ပဏီကသူတို့ working shoe မှာဖက်နက်ကြိုးချီတဲ့နည်းတကိုစမ်းဖို့လူတွေရှာနေပါတယ်Face intelligent လူကောက်ကတော့ FI5 လို့ခေါ်တဲ့ဒီဖက်ကဖက်နှက်ရှာဘက်ကိုပုတ်လိုက်ရင်ဖက်နှက်နဲ့အဝင်ကွင်းကျဖြစ်သွားပါတယ်။ smartphone နဲ့ smart night တို့မှာ twin ထားတဲ့ app ကတစ်ဆင့်လဲဖက်နှက်ကိုကွင်းကျသွားအောင်လုပ်လို့ရပါတယ်။အထောက်အကူကနေနောက်မိုင်းလောက်ကြာရင်ထွက်လာမယ့် emoji 200ကျော်ထဲမှာထူးခြားတဲ့ emoji လေးတွေဒါစနဲ့ချီပြီးတော့ထွက်လာမှာပါ။နာကြာကူကရိယာ၊ brain tech လက်ထိုင်၊ချီတုလက်တုဒါမျိုးတွေလည်းပါလာမှာပါ။ဒီဝင် emoji ဆင်းတဲ့6ကြိမ်မြောက်ထပ်တိုးတဲ့ဆင်းတဲ့ကိုဝင်းတော့မှာပါခုနဆိုတော့ message board ကိုဝင်ဆောင်ပေးတဲ့ WhatsApp ကဒါရိုက်နဲ့အောက်နှစ်တန်းကိုဖြတ်တော့မယ်လို့ပြောလိုက်တဲ့သတင်းမှာဒရင်တူတွေသတင်းမှတွေဖြတ်နေတာကိုတားဆီးဖို့လို့ပြောပါတယ် WhatsApp ကိုတော်တော်များတဲ့အိန္ဒိယကရွေးကောက်ပွဲမတိုင်ခင်နှစ်လလောက်မှအခုကြီးညာချက်ထွက်လာတာပါခင်ဗျာကဲခုတော့ကားဝါသနာရှင်တွေကြိုက်တွေ့မဲ့ကားတစ်စင်းပါပါရီမျိုးကကားလေလံပြပွဲမှာပြသထားတာဖြစ်ပါတယ်1939ခုနှစ်ထုတ် Alfa Romeo 8C ဖြစ်ပါတယ်သူ့အတွက်ဈေးကတော့ဒေါ်လာ30လောက်ရမယ်ဆိုမှန်းထားပါတယ်ကားပိုင်ရှင်ကတော့လက်ရှိ Dutch ပြည်သူကတယောက်ဖြစ်ပြီး1986ခုနှစ်ကသူ့ parking ကဝယ်ထားခဲ့တယ်လို့ပြောပါတယ်ခုလို BBC ရဲ့ရုပ်သံသတင်းတွေကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးတင်ပါတယ်BBC ပြည်သူများနဲ့တကွမြန်မာနိုင်ငံသူနိုင်ငံသားများအားလုံးကိုယ်စိတ်နှစ်ပါးချမ်းသာကြပါစေခင်ဗျာ